ကျွန်တော်အိမ်မပြောဘာလို့ကျွန်တော်အင်တာနက်ရှင်နယ်မှာကျွန်တော်အဲ့အချိန်မှာစဝင်နေပြီအဲ့တော့ဆန်ရှင်ဆိုတဲ့ဒဏ်နဲ့အင်တာနက်ရှင်နယ်မှာအီးမေးလ်မရှိဘူးအဲ့တော့ကျွန်တော်အားလုံးလည်းလူငယ်တွေမှာဒီကျွန်တော်ကဘစ်နက်တစ်ခုလုပ်မယ်ဆိုရင်တော့ရက်ပူတေးရှင်းမထီအောင်မြင်နေကြိုးစားပါနောက်တစ်ခုကအီးမေးလ်ကိုလုံးဝမပြတ်စင်းနဲ့ဖြစ်ခဲ့ရင်လည်းစိတ်မပြတ်နဲ့ပြန်တိဆော
ยังไงเนี่ยมีอะไรล่ะจนเราเนี่ยเปล่าเราเรปูเทชันก็ลบหัวสูดเลยฮะมาก็เปล่าก็ลบไปเนี่ยเลยคนที่ชิงก็เชนี่มาเปรี้ยวสูดเลยไม่ยากแต่เราเนี่ยจะนอนยี่ยี่มาดูเจ้าเจ้าเนาะปะท้อพี่เนาะจริงเว้ยเด็กค่ะเนาะนอนทุกวันเราเนี่ยไม่พร้อมมาป่ามาตัวจริงเพราะฉะนั้นเปลี่ยนชาลุยเนี่ยไม่ป่าต้องไปลุ่มมาเปลี่ยนลุ่มเนี่ย ก็ฉะนั้นพิเศษจริงๆนะก็ยี่ยี่มาเร็วฉะนั้นว่าติดการสู้เลยฉะนั้นนั่งเงี้ยยี่ยี่มาดูด้วยกองทุนนี่แหละก็ที่เกี่ยวกับพิธีมาเกิดสิยี่ยี่มาดูตัวเล็กๆแล้วก็บูมยังฉะนั้นรู้มาลงว่ามั้งสิเราฟันนี่จะแสดงมาเลี้ยงกูสิเรื่องอินสแตนซ์เบงก์เกี่ยวกับพิธีมาเกิดอินเวสท์เมนต์แบงก์เกี่ยวฉะนั้นรู้มาเกี่ยวกับพิธีมาเกิดมาสิเรื่องตัวจำลูกฉะนั้นไม่บอกเลยไม่เอาฉะนั้นเอาก็บอกเลยไม่เอาฉะนั้นรู้ที่นู้นเลย
ခါလေးကြလို့ချင်းစွန့်လို့ဖို့ဝင်မလေးပါနဲ့ဒါလည်းပူရတာပူများတာကိုရကျင်နေဆိုရင်ဟောနော်နောက်ကျွန်တော်အလုပ်ချင်းဆုံးအဲ့ပေါ်နော်အရာကျွန်တော်ဒီဆန်ရှင်းရပြုတ်ရေးပဲဘာလို့ကျွန်တော်တာသမီတွေကိုပေါ်နော်ဟိုပတ်သက်ချမ်းသာတာနဲ့ပေါ်နော်ဂုံတိတ်ခါနဲ့မဆိုင်ဘူးနောက်တစ်ခုကမိဘအမွေပေးခဲ့တာဟိုတာဖေမေရဒီလိုမျိုးရှိနေတဲ့အတွက်ကြောင့်မလို့ဘလက်လစ်ဖြစ်လို့ဒီတာသမီရ
ဒါကျွန်တော်ဒီမိုကရေစီဝတ်တက်လာတဲ့ခါမှာပြုတ်ဝင်နေမှာအဲ့မတိုင်ခင်မှာကျွန်တော်ကထူးခြားစာနဲ့ဂျိတ်အက်ဆိုတာရှိတယ်ဂျွန်ဒါဂျွန်ဒါအန်တီဒီမိုကရက်တစ်အက်ဆိုတာအဲ့ဟာကျွန်တော်ပြုတ်ပြီးလိုက်တယ်အဲ့ဒါတော့သူတို့ကယူအက်စ်ထရက်ရှီရနေပြီးတော့အပရူးဖ်လုပ်ပြီးတော့ကျွန်တော်တို့အပီးကိုလက်ခံနေအနေနဲ့အဲ့ဒါကပို့ပြီးတော့အကောင်းဆုံးရပါတော့နော်သူတို့ကလီးယားဖြစ်လ
Now, I want to know about who is going to learn about it. General, as in how general, you know, through scholarship, about it, PhD, general, who just do it. โอ้สังเกตยิ่งพิเศษบุเรกูจะเรื่องนี้ยังชี้แจงกันนี่เลยยูเอสทรัชเชอรี่ยูยาวเดย์ตัวเอกันเนี่ยจันนโรคอลเลนบาวเวอร์รูบารูเนี่ยจันนโรคตุยเดย์สกายพิวเอร์ดับบุนี่เจ้าแล้วจันนโรคพิจารณาบาลเลยส่วนจันนโรคสังเกตพิเศษกิจสาวจันนโรคพิจารณาจันนโรคพิจารณาเราใช่ปอนอ่ะคู่กับพิจารณาเดย์ใช่ไม่ใช่อะไรบ้างเนี่ยยันดูพิจารณาสูบิจอลเลยแต่ละพิจารณาสูบิจอลเลยแต่ละยันดูไม่ได้ใครบ้างเนี่ยเนาะอเมริกาเอาพิจารณาไปเราโพสเซนต์
Eh, now terjadi mah, ay mesi yang dulu ni bau biru ber, mesi itu pelah biar, awam muda itu tapi syalu ya. Tajam lo, ko latar lo tu mian ten leh leh cih mah, segu cecih, pon lo lai biru, doa apa dah mew, macam si puru, jono ni ni tadi doa mana. Tapi jono business mana itu tiga biji na, pelau ber trust si si control si bolu. Institutionalize itu kau lo tahu aja. Belau bayi jauhan deh, belau jauhan deh, biar biar, no, kontrol dah wa, no, kalau lesu, cenderu ya tuh jauhnya, cenderu, cuma memang tak lingkar mula, ayuh mana dulu ni, belau jauhan leh lumi, senarai ni ubara isimi lolo dah, jauh tuai, senarai ni dikali bayi tuh, tapi lola tu, ha, mau buka, lalu dia mihai bayi, tu mila lama ya mazur, ha, dikali ya dor, bukan bunda jang bayi ni dia, ama mau buka, senarai ni lalu biar tuwa, cang ni lah. Nah, bentar lagi jawab. Tuh lagi, tak ayong nih kah jawab. Tuh cash balance baik, jangan macam sebut bodoh macam thara. Tuh jangan macam tolong sih bama macam sebut. Biar tuh ayong macam transcription. Nah, so mai tu muda dia orang live itu. Idea pertama tu kau juga. Ada yang kau muni macam senang ni sih bilau dah. Tuh seni dia lagi jangan jangan seni kau lakukan dah. Nah, bodoh macam pertama bama macam sebut. Emak malu, kau ni cash ye, no cash balance ye, kau lama. Tai saya mesti dah, kau tu semua. Kalau belau bayi yang, mana belau bayi trust je dah lupa belau belau. Kamu ni jemah, kalau control terhad je jemah. Kalau memang kalau IG lo, IG lo berapa, mana?
တကယ်တမ်းကျတော့ဟိုဟိုအေဂျူကလည်းပိုအရေးကြီးတယ်ပေါ့နော်စိတ်ကခံနိုင်စွမ်းရည်ပေါ့ဆိုတော့လူဆိုရဲဖြစ်လာရင်32ဖုံမှာလူဖြစ်ဖို့ဆိုတာအခက်ဆုံးမှာလူရဲလို့ဖြစ်လာရင်လောကဒဏ်တရားရအခက်ခဲချင်းနေကြုံရမှာမကြုံစရာအကြောင်းမရှိဘူးအလုပ်ပဲမှလုပ်တဲ့သူပိုးကြုံမှာအလုပ်လောဘကြီးလေးပိုးကြုံလေးပဲဒါနဲ့ကျွန်တော်တို့ပြောရတာတော့အဲ့အရာတခုအလုပ်ကိုပေါ့နော်ကျွန်တော်အနေနဲ့တော့ challenge တခုလိုပဲထားစေချင်ပေါ့နော်အခုခံနိုင်ရရှိဖို့ဆိုတာကျွန်တော်လောက်ရထိုးတဲ့လူလိုပေါ့တောင်းတောင်းလောက်ရထိုးတဲ့ဟိုအနေဆုံးဝိတ်တန်းတက်ထိုးရင်တော့ तू တစ်ချက်တော့ထိုးရင်ကျွန်တော်တို့တက်ထွက်သွားမှာဒါနဲ့ခံနိုင်ရရှိတဲ့ကြတော့ तू ဘလောက်ထိုးထိုး तू ခံနိုင်ရလည်းရှိတယ် तू က defense လည်းရတယ် attacking လည်းရဆိုတဲ့အခါကျတော့ကိုယ့်ဘက်က तू ခံနိုင်ရလည်းချင်းရတယ် attack လည်းချင်းရပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ပြောတော့ဒီအလုပ်လုပ်တဲ့အခါတွေမှာပေါ့နော်စိတ်ကိုထိန်းချုပ်နိုင်စွမ်းရှိဖို့လိုတယ်ချက်ချင်းဖြစ်တာနဲ့တချို့ဆိုရင်ဒေါသဖြစ်လို့ဟိုပေါ့နော်ချက်ချင်းကောက်ပစ်လိုက်တာမျိုးနောက်ပြီးတော့ဒေါသဖြစ်လို့ပေါ့နော်ချက်ချင်းဒီလုပ်ကိုလွတ်ချလိုက်တာမျိုးမလုပ်တာမျိုးဒေါသဖြစ်လို့ဒီပေါင်းသင်းကိုဆက်ပြီးတော့မဆက်ဆံတော့တဲ့ဟာမျိုးအဲ့တော့ပေါ့နော် patient လည်းမဖြစ်ဘူးပေါ့ကျွန်တော်အနေနဲ့ကတော့စိတ်ကထားတတ်ဖို့လိုပါတယ်ကိုယ်စိတ်ကတကန့်စီတကန့်စီတကန့်စီထားဖို့လိုတယ်ပေါ့နော်ကိုယ်စိတ်ကစိတ်နှလုံးသားဖြူစင်နေတာရယ်နောက်ပြီးတော့ကိုယ့်ရဲ့ IQ ကလည်းမြင့်နေရယ်ဆိုတာနဲ့မရသေးပါဘူးပေါ့နော်ကိုယ်စိတ်ကခံနိုင်ရှိဖို့လိုတယ်ဒါတွေအကုန်လုံးကငါ challenge လုပ်နေတာပဲ live it so short ပဲဘောကတူတူလေးပဲကြုံနေမှာပဲဟိုလူတော်တော်များများက time ကို management လုပ်တယ် every ဟို equal chance ရတာလူတိုင်းမှာ 24 hours a day က everyone have a chance to get it ဘယ်သူမှပို့ထူးမရဘူးကိုယ်ဘယ်ချိန်အိပ်မလဲကိုယ်ဘယ်လိုလုပ်လို့မလဲဘယ်ရအောင်ဘယ်လိုသုံးမလဲဆိုတဲ့morning ကနေစပြီး 8:00 အထိပေါ့နော်ကျွန်တော်အကုန်လုံး plan လုပ်ထားဖို့လိုတယ်ချိန်ကို waste ဖြစ်မဲ့ဟာမျိုးဆိုရင်ကျွန်တော်လုံးဝမလုပ်ချင်ဘူးဆိုတော့ကျွန်တော်အဲ့တော့အဲ့အချိန်တွေပိုလာတဲ့အခါကျတော့ခုနပြောတဲ့ဂျန်တဲ့လုပ်ငန်းတွေမှာဂျန်တဲ့နေရာတွေမှာကိုယ်အသုံးချလို့ရဆိုတော့ခုနအားကစားကိစ္စတွေနောက်မိသားစုကိစ္စတွေကျွန်တော်တို့မိသားစုမှာမိဘချင်းမတည့်လဲမကောင်းညီကိုမောင်နှမချင်းတည့်လဲမကောင်းဒီကြားထဲမှာအိမ်မှာပတ်စံရှာတဲ့စီးပွားရေးသမားတွေကိုမိဘအတိမမပြူဆိုလဲမကောင်းတော့ဒီမိသားစုကိုကျွန်တော်တို့ကပြောတာကခဏခဏရန်ဖြစ်နေလို့ပြဿနာတက်နေရင်လည်းအင်းနီနာချင်းကလည်းကိုယ်ဘယ်သူမှလေးစားမှာမဟုတ်ဆိုတော့နောက်ဆုံးသားသမီးတွေကြောင်းသွားလဲမျက်နှာငယ်ရမယ်ပြင်ထွက်လဲမျက်နှာငယ်ရမယ်ကျွန်တော်တို့မိသားစုလိုမျိုးပဲကျွန်တော်နိုင်ငံလည်းအဲ့လိုဖြစ်လို့မရဘူးအလကားနဲ့ရန်ဖြစ်နေသေးရတော့ကျွန်တော်ရှေ့ရှောက်ရောက်မှလည်းမဟုတ်ဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့ကတိချက်ကတော့ compromise လုပ်နိုင်ဖို့လိုတာတတ်နိုင်သမျှမိသားစုကတယောက်တယောက် understanding လုပ်ဖို့လိုတယ်ဘလုံးနီးနဲ့မလို့ perfect ဖြစ်မှာမဟုတ်ဘူးအမျိုးသမီးနဲ့ perfect ဖြစ်မှာမဟုတ်ကိုယ်လည်း perfect ဖြစ်မှာမဟုတ်သားသမီးနဲ့ perfect ဖြစ်မှာမဟုတ်ဘူးဟိုဒီကတော့တယောက်တယောက်ပေးဆက်ခြင်းနဲ့ပဲအစီအပြေတဲ့လမ်းကြောင်းကိုရှာမှာပဲတော့ကျွန်တော်ဟိုတလောကဆိုလို့ရှိရင်ကျွန်တော်ဒီ6ရောက်ဆိုရင်တကယ်လူတက်တဲ့အချိန်မှာဇပွဲထိုးနေတာ CCTV မှတ်တမ်းပြတာကိုအချုပ်တက်ထဲလိုက်ကျွန်တော်ဒေါ်လာ6000ကုန်နဲ့ရှင်းနေငါပြီးအပီးလုပ်လိုက်တာအကုန်လုံးမြန်ထွက်လာဆိုကျွန်တော်တို့လူမျိုးတွေရဲ့ right ပေါ့နော်ကိုကခုနပြောသလိုမိသားစုမညီညွတ်တဲ့ခါကျတော့ဘယ်သူမှကိုကိုထင်မကြည့်တော့ဘူး။၆00ရရက်ကိုထင်သေးတယ်။မြန်မာလို့ပြောလဲနားမလည်ဘူး။နော်ဘယ်နိုင်ငံလဲဆိုအမျိုးအစားတော်တော်မောတယ်။နော်ဆိုတော့ကျွန်တော်တို့ brand ကြီးပြန်လုပ်မှပဲရမယ်။ကျွန်တော်တို့နိုင်ငံကိုတကယ် image တစ်ခုတည်ဆောက်အားလုံးကလူငယ်တွေမှာတာဝန်ရှိပါတယ်။ကျွန်တော် financial sector ကိုကျွန်တော်ဝင်လိုက်တဲ့အချိန်မှာကျွန်တော်ပို့ပြီးသိတာအဲ့တော့ economic ဆိုတာတော့ just a transaction and the marketing ပဲအဲ့ကျွန်တော်တို့က market နဲ့ transaction ကောင်းကောင်းရှိရင်လှန်နေဒါ economic ကဒါတက်လာမှာပဲကျွန်တော်အဲ့ပေါ်မှာပဲ volume ပေါ်မှာ test ယူတာရောနိုင်ငံအတွက်အလုပ်ကန်ဖန်တီးတာရောကျွန်တော်တို့ဖြစ်မှာပဲကျွန်တော်တို့စီးပွားရေးလုပ်မဲ့လူငယ်တွေအကုန်လုံးကပတ်စံရှာတာမဟုတ်ဘူးလူတွေကအတွေးအမြင်အရန်နေတယ်သူတို့ပတ်စံလိုချင်လို့လုပ်တာပါလို့ထင်တာအဲ့ကျွန်တော်ရှိမှာအခု entry level ကဝင်တဲ့လူတွေတချို့ CEO ဖြစ်နေတချို့ MD ဖြစ်နေတချို့ဆိုလို့ရှိရင်တကယ်ကိုပေါ့နော်ထပ်ပြီးတော့ father study ကျွန်တော်ရှိမှလုပ်လို့ရတယ်သူတို့ကလူသားတန်ဖိုးရှိတဲ့လူသားဖြစ်သွားတယ်ချမ်းသာတဲ့နိုင်ငံတွေအကုန်လုံးကပတ်သက်ချမ်းသာတာမဟုတ်ဘူးတန်ဖိုးရှိတဲ့လူသားတွေအများကြီးစုနေလို့ချမ်းသာတဲ့နိုင်ငံဖြစ်တာကျွန်တော်တို့ကကို company ဖွဲ့စည်းတဲ့လေတန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့ကိုမိသားစုတွေလည်းကိုတန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့အဲ့တော့နိုင်ငံထဲမှာလည်းတန်ဖိုးရှိတဲ့လူသားတွေအများကြီးဖြစ်ဖို့လို့ကျွန်တော်တို့ဆိုရင် credit bureau မရှိဘူး credit union မရှိဘူးအဲ့ကျွန်တော် credit rating ကြည့်ဖို့ကျွန်တော်ခုချိန်ဒီ paper id သုံးနေတော့ကျွန်တော်မှ digital id မရှိဘူးအဲ့တော့လူတယောက်ကဟာ trace လုပ်မယ်ဆိုဘာမှလုပ်လို့မရဘူးဒီလူရဲ့ criminal background ကြည့်မလားဒီလူရဲ့ biography ကြည့်မလားဒီလူရဲ့ကျမ်းစာရေးနဲ့ပတ်သက်တဲ့အကြည့်မလားဒီလူဘာမှကျွန်တော်တို့ကြည့်လို့မရအဲ့တော့ခုန digital bank ပြောရင်လေကျွန်တော်အတွေ့အကြုံလေးကျွန်တော်ရှင်းပြတာပါ surround investment ဖြစ်လို့မရဘူးအဲ့တော့ id သမားက id ကြောင့်နားလဲတယ်သူ business နားမလဲဘူး operation နားမလဲဘူးဆိုပြဿနာရှိတယ် market နားမလဲဘူးဆိုပြဿနာရှိတယ်ကျွန်တော် every business ကကျွန်တော်က COGS ရှိတယ် cost of goods sold ရှိတယ်ကျွန်တော်တို့က per transaction fee က2ချက်လောက်ကြာမှာတော့ तू 200လောက်ကြာကျွန်တော်တို့ဒုက္ခရောက်မှာ။နောက် market မသိတဲ့ခါကျတော့ sizing မလုပ်နိုင်တဲ့ခါကျတော့ data ဘက်မှာကျွန်တော်ကလွဲနိုင်တယ်။
So cenderung orang nak bandar ini deal out dek hari malay. Cenderung orang open API ni kuah gua lom naik dek. Cawang IT tol hari luar, nyai misi. Nengenya apa jalan lor le? Cenderung orang tau nak naik, cenderung tau nak biar. Tau nak orang tau nak biar dek hari jalan. Cenderung ye ubah hekalat ter. Kalau nak gua cenderung orang tapi jor lila gua le. Fatah ceria, luger mana bama lolo mea. So aku orang gua cenderung orang biar khodong orang dek hari macam la. So macam mana cenderung orang biar jenaga. Kau tiada banding lepas ini nama. Cuma China lalu ni jaga regional level belau doa ni dale. No global ini belau level doa ni dale. Kalau nengah benar ya bilang. Kalau batal lalu macam dah biasa na. Kalau cuma lu cuma sih je. Cawang tinai de CYA bina sih. Cuma macam account ni ubah tin bilai de. Finance tu tin mending. Tinai tu cawang lu account closing balance tu terutama ajuan jana. Tapi financial control bayang dah ane. Ane ni, cenderung kongkong konsel lalu ya. Nampak cenderung management lalu ya le, finance lalu, HR lalu, dulu dua lalu amelu, beroma dulu misi, mana? Ado IT lalu kami oleh HR tu tua biro usang ni nelayan. Mereka tu time sahun nama leu, kau mesti u, so lalu ya budget ku, mana le sura, lada lalu jenlo mau. Tuh buah ya, future lalu jenlo. Nampak tapi bari le lalu ya amle, dari ngah tapa tapi biro di mana nampak cello ya amle, ngah naga basi le sura. Lalu ekonomi tu ya naga gulai sian ni jah. So cenderung ini payah dana ro, hubo lumayan sih dah mono. Ni bina ni pertel lo, mono. Nasib bi business intelligence macam ni, dashboard report macam ni, kain tahu luar eh. Belau bi lo miam miam, no. Siwa ini lo macam ni, no financial figure, lomah lo yam ni bener, malu bane. Cenderung bila, baru biara malay macam mana? Nasib bi balance bi sahaja lain cip jual eh, piom ni ne. No, kau ni mana dekat pasang sih dia lah, boleh mana dekat pasang sih dia lah, top show bi aji. No, baru le sura. Lalu jangan ni dia mianai siapa. No, dekat kebaju bank ini nama. No, hek lalu sosong nari mianai siapa. Cenar lalu bank paman liri, titi liri ya. Ache mirip cenar lalu pilihan ni. Cenar lalu tight dona lalu physically stomp je ni boleh. No, mentally less stomp je ni boleh. No, ader nasi jauh dong jauh tu. Kalau ni lama macam ni lor. So, dah biologi ke iya beti jamah lah. Kau pelau kena ni dia, kau pelau lama ni dia le. Tapi, dah umah biar cenar lalu kau tiada. Cenar dong jauh cawjini ada. Cenar ini sedih. Mana lina ibu anda, nanti ni thayai. Lina ngaji yai lu ya. Tapi tu cakap dah dongsa lawan ni, sejak jenama yang ibu dukun ni, kau cenderung melayar, kau gawon ikai ni. Kau kau mianan piye mah? Kau cemah yang ulah kau piye mah? No, nado kau ada kau yang sekhan yang ulah kau piye mah? No, kau yang tikhan yang zaman ulah kau piye mah? Di ni tikhan ni, mana pun boleh tikhan. No, di ni jauza ada, mana pun boleh jauza. No, elah kau kau mianan piye ni? Tu mianan tu ada kau mabine. Elah logo kau jauh bibu ber. No, elah cenderung ni ni ada elu ber title mah. Kau ber bangsi yang mudah bersih mah.